တစ်ဖက်ကစਿੱတ္တကြီးကျယ်တာတွေကိုနိုင်မှဒီစਿੱတ္တဟာပေါ့လေအကုန်ရောက်ပါလေဒီတော့ပင်စံကဥက္ကရာပင်စံလအတိုင်းသုလနီဗြဟ္မဒာမင်းကြီးမေတော်သလကဒေဝီကဒီပညာရှိတွေအထက်ကတစ်ချိန်တည်းရောက်ရောက်အုပ်ချုပ်ပြီးတော့ဗာပြုလို့ဒီစਿੱတ္တကြီးပေါ်မှာပေါ့လေအကြီးကဖြစ်နေရတော့အကြောင်းရှိတယ်သလကဒေဝီဒီဘလောက်ပညာရှိတယ်လဲဆိုတော့တစ်ချိန်ကသူတို့ဥက္ကရာပင်စံလမြို့မှာမြို့နယ်ထဲမှာလူတယောက်ကဆံကတပီးတဲ့ခမင်းကတထုပ်တဲ့ငွေကတထောင်တဲ့အဲ့ဒီလိုအထုပ်ကလေးသုံးထုပ်ထုပ်ပြီးတော့မြစ်တစ်ခုမြစ်ငယ်တစ်ခုချောင်းငယ်တစ်ခုကိုကူးပါရေလေကြတော့ဒီလူကရေမွန်းမွန်းဆိုတော့နှစ်တော့မသွားသေးဘူးပေါ့လေနှစ်ရင်တော့ဘယ်စကားပြောနိုင်လဲရေထဲမှာတကယ်တည်းမောပြီးမွန်းပြီးနေတဲ့အခါကျတော့အံသောမမဟာတိဧကတန္တုလနာလိသူတကဗတ္တံကာပနသာသင်္စအတ္တိအံဘောအိုကံဘောကလူတို့မမတိကျွန်ုပ်ဤလက်ထဲ၌ဧကတန္တုလနာလိသသံတပြီဒီ၎င်းသူတကဗတ္တင်္စသမင်းတထုပ်ဒီ၎င်းကာပနသာသင်္စဝေသမြာတထောင်ဒီ၎င်းအတ္တိရှိပါ၏ကံဘောကလူများတို့ကျွန်ုပ်လက်ထဲမှာသံတပြီသမင်းတထုပ်ငွေတထောင်ရှိနေပါတယ်ဤတော့ရမ်းမယ်ရှံဘုသတိတံတတမိဤတော့ဤသုံးထုပ်ထဲမှာရံအချင်းဝတ္ထုကိုမယ်ရှံပါဒီရုသတိနှစ်သက်အာဤတံသူငါနှစ်သက်တဲ့ဝတ္ထုကိုတတမိပြပါမယ်ယောတကောတိသောမံဥဒ္ဒရေတုယောအချင်းသူတိသကောတိသွားနိုင်သောသူသွားနိုင်တဲ့ပုဂ္ဂိုလ်ဒီမန္နာကိုဥဒ္ဒရေတုကဲတင်ပါလို့မြစ်ထဲကပြောကြစကားသုံးပိုက်ပေါ်တယ်ကံဘွားလူများတို့ကျုပ်လက်ထဲမှာသံတပြီခမင်းတထုပ်နဲ့အသပြာထောင်ထုပ်ပါပါတယ်ဒီသုံးထုပ်ထဲကနေပြီးကျုပ်ကြိုက်တာကိုပေးပါမယ်ဟုတ်လားသွားနိုင်တဲ့လူကျုပ်ကိုဆဲယူတော်မူကြပါလို့ဆိုတော့အာကောင်းပေါင်းတန်ရေကူးတန်နဲ့ယောက်ျားတယောက်ကတခါမြဲမြဲမြန်မြန်ပဆိုးများဝတ်ပြီးတော့တအားကုန်ကူးပြေးပြီးတော့ထိုသူလက်ဆွဲပြီးတော့ကံဘွားရောက်ကဲတင်ခဲ့ကံဘောရောက်တဲ့ဆိုလို့ချင်းဒေဟိမေတ္တပံမင်းကဓာတပံပေးမယ်ဆိုတဲ့အရာကိုဒေဟိပြေတော့ကဲတင်တဲ့လူကရေမွေးတဲ့လူပြောရေမွေးတဲ့လူကဒီတော့ဘာပြန်ပြောလိုက်တယ်လို့ဆိုတော့တန်တုလနာလီကံဝါဗန္တာပုဒကံဝါကနာဟိတန်တုလနာလီကံဝါသံတပြီကိုသော၎င်းဗတ္တပုဒ္ဓကံဝါသမင်းတို့ကိုယ်တော်၎င်းခဏဤခမကြက်ရာယူလို့ပြောရည်တဲ့တုန်းကသူပြောတာကဒီသုံးထုပ်ထဲကကျုပ်နှစ်တက်ရအောင်ပြေးပါမယ်လို့ဆိုတော့ကိုမော်ရောက်တော့ခုနကဲတင်တဲ့လူကကိုင်ခမကျုပ်ပြေးစရာပြေးပြာဆိုတော့သံတပြီတို့ယူခြင်းယူသမင်းတို့ယူခြင်းယူကိုင်ကြိုက်တာယူဆိုတော့ခုနအပင်မခံပြီးကဲတင်တဲ့လူကဘယ်နဲ့ပြန်ပြောသမ္မာအတ္တနောဇိဝိတံအကနိတဝတံဥဒ္ဒရေသိသမ္မာမိတ်ဆွေအံငါတိတံသင်ကိုအတ္တနောဇိဝိတံမိမိအတ္တကိုအကနိတဝမရေတွက်မှု၍တံမောင်းကိုဇိဝိတံမောင်းကိုဥဒ္ဒရေသိငယ်တင်ခဲ့လေပြီနမေဧတေဟိအတ္တမင်္ဂဧတေဟိသို့သံတပိသမင်းတထုပ်တို့ကိုနတ်အထောအလိုမရှိပါချုပ်သံတပိလည်းမလိုခြင်းဘူးသမင်းတထုပ်လည်းမလိုခြင်းမူကာပနမိတိမင်္ဂအာကာပနမအသပြာကိုဒိဟိပေးပါတဲ့ကျုပ်အသက်ကိုဆွံ့ပြီးတော့ခမရကဲတင်ထားကျုပ်သံတပီတထုပ်သံတပီတုပ်လေးလည်းမလိုခြင်းမူသမင်းတထုပ်လည်းမလိုခြင်းမူကျုပ်ငွေပဲပေးလာဆိုတော့ကိုင်းကလူကဘလောက်ကတ်တဲ့လူလဲလို့ဆိုတော့သမ္မအဟံဤတော်ရမ်းမဲချတော့သတိတန်တတမိတိအဝဆံသမ္မရှင်မိတ်ဆွေအာငါတိဤတော့ဤသုံးထုတ်ထဲမှာရံအကျင့်ဝတ္ထုကိုမေချံသာတိရုပ်သတိနှစ်သက်အာယတံတို့ငါနှစ်သက်တဲ့ဝတ္ထုကိုဓတ္တမိပြေပြန်ဤတိဤတို့အဝသံရေတဲ့ကလေးကပြောတာပါကျုပ်ကခမကိုငွေတုတ်ကြီးပေးပါမယ်လို့ပြောတာမဟုတ်ဘူးတဲ့ရေတဲ့ကလေးကဟောဒီတဲ့ကသုံးထုတ်ထဲကကျုပ်နှစ်သက်ရာထုတ်ကိုပေးပါမယ်လို့ပြောတာဤဒါနိမေရံသံရံရုပ်သတိတံဓမ္မိဤဒါနိယခုအက၌မေချံငါဒီရံကျင်ဝတ္ထုကိုရုပ်သတိပြေလို့ဤတန်ထုံငါပြေလို့တဲ့ဝတ္ထုကိုဓမ္မိပြေတာပဲ
ိတ်ဆံတော့ကနာကြီးမောင်တို့ချင်းရင်ယူလို့သူကလည်းတော်တော်ရှောင်လွဲကောင်းတယ်ဟုတ်လားကျုပ်ကြိုက်ရာပေးမယ်လို့ဆိုတဲ့အတိုင်းအခုလည်းပဲကျုပ်ကြိုက်ရာပေးတာပဲမောင်တို့ချင်းရင်ယူတယ်ဒီတော့ခုနကဇေတင်တဲ့လူတော်တော်ခဲ့ကျုပ်ကြိုက်ရာပေးတာပဲတဲ့ဟုတ်လားဒီတော့ခင်ဗျာလူချင်းလဲယူတယ်မလူချင်းလဲနေဒီတော့ဘယ်နဲ့ကလူကဘေးနာကရှိတဲ့လူကြောက်ကိုဘယ်နဲ့တော့များဒီလူပြောတာတရားရဲ့လားဆိုတော့ဟာအေသအတ္တနောရုသနကံတဝဒေတိကနာဘေးကလူကအေး तू ကပြောတာကမြေမြေထက်ကတဲ့ကိုကကျုပ်ကြက်ရပြေးမယ်ဒီလိုပြောတာကွာအေသအေသောဤရေမွန်းလာတဲ့လူဒီအတ္တနောရုသနကံ तू ကြိုက်တာကိုတဝသင်အာဒေတိပြေးနေတာပဲကနာယူသာယူလိုက်လို့ဘေးကလူတယောက်ကတဲ့ဟိုလူတကအင်မတန်ကောင်းနေတယ်ကျုပ်ကြက်ရပြေးမယ်ဆိုတဲ့တကအရာသူကြက်ရပေးနေတာကွာမင်းယူလိုက်ပါတော့ဆိုတော့အဟံငါကနေတာမိတယ်ကျုပ်မယူနိုင်ဘူးတဲ့ဒီကတဲတင်တဲ့လူပါတရားရုံသွားဆွဲမယ်ဆိုပြီးတော့တရားရုံသွားပြီးတော့တခါတဲ့တရားဆုံးပြတဲ့အမတ်တေစီရောက်အမတ်တေစီရောက်တော့လည်းပဲနှစ်ဖက်အမှုတယ်စစ်စစ်မင်းမနဲ့ပြောလိုက်လဲကျွန်တော်ပြောတယ်ရေတဲ့မွန်တော့ကကျုပ်လက်ထဲမှာဟောဒီလိုထုတ်သုံးထုတ်ပါပါတယ်အဲ့ဒီသုံးထုတ်ထဲကကျုပ်ကြက်ရပေးပါမယ်ဆိုတဲ့အတိုင်းအခုကျုပ်ကြက်ရပေးတာလေဒါ तू မယူဘူးဆိုတော့အင်း तू ပြောတာဟုတ်ထုတ်ထုတ်ဆိုပြီးတော့တခါဒီတရားကျုံးကအမတ်ကြီးတွေချိန်မှလည်းပဲကဲတင်တဲ့လူကရှုံးဟင်းဒါနဲ့ရှုံးပြီမဲ့ဒီလူကမခံဘူးသူလူကြီးယမဒမင်းထံဝင်ပြီးတော့ငါတိုင်မဲ့ဆိုယမဒမင်းထံရောက်တော့လေဒီလိုပဲရှုံးရမလို့ဖြစ်သူလူကြီးယမဒကလည်းပဲရှေ့သူပြုံးပုံလျှောက်သေးပုံကအင်မတန်ကောင်းတယ်ကျုပ်ကြိုက်ရပေးပါမယ်ကျုပ်နှစ်တဲ့ရပေးပါမယ်ဆိုတဲ့အတိုင်းကျုပ်နှစ်တဲ့ရပေးတာပဲတဲ့သူမယူတာမတတ်နိုင်ဘူးဆိုတော့အေးဟုတ်တယ်ဆိုတော့မှဒီလိုပြောတဲ့မနီမိုးဝေကသလာကဒေဝီသုလနီပြမတာမင်းရဲ့မေတော်သလာကဒေဝီမိဖုရားကြီးကရှိမေတော်သလာကဒေဝီမိဖုရားကြီးကရှိတော့လှမ်းမွေးလိုက်သာတဣမံအတ္တညတဝသုတ်ထုဝိနေရှိတံသာတချစ်သာတရားသိင်းချစ်သာဒီဣမံအတ္တဤယခုရောက်လာတဲ့တရားကိုမြတ်တော်ကောင်းကောင်းသိကြည်မှသုတ်ထုဝိနေသီတံကောင်းစွာပိုင်ပိုင်နဲ့နဲ့ဆုံးပြအပ်တာဟုတ်ကဲ့လားငါသာအခုရောက်လာတဲ့တရားကိုငါသာပိုင်ပိုင်နဲ့နဲ့စဉ်းစားပြီးမှဆုံးပြတာဟုတ်ကဲ့လားအမ္မအဟံဣတကံဇာနာမိအမ္မအိုမိခင်ဟံကျွန်ုပ်ဒီဣတကံကြီးများလောက်ပဲဇာနာမိစဉ်းစားနိုင်ပါ၏သိပါ၏အမေကျုပ်တော်ဒီလောက်ပဲသိတာပဲတဲ့သာသေးတုံးမေဥဒရိတရံဇာနာတတုံးမေဝါဝိနေသိနတာတာစီကရိတုံးမေမေတော်တို့သည်ဥတ္တရိတရံကျုပ်တဲ့ပူလင်၏ဇာနာတစဉ်းစားနိုင်ကုန်ပြီးညင်ကုန်သည်ပြညာအံတုံးမေဝမေတော်တို့သည်ပင်လင်ဝိနေသိနတာဆုံးပြတ်တော်မူကြပါကုန်အမေမေတော်တို့ကကျုပ်တဲ့သာလွန်ပြီးတော့စဉ်းစားနိုင်နေဆိုရင်ဒီတရားမေတော်ကြီးပဲဆုံးပြတ်ပါလို့ပြောအေဝံကရိတာမိကောင်းပြီငါသာတဲ့အမေဆုံးပြတ်ဆိုပြီးတော့လာမင်းတို့ဟုတ်လားတရားလူတရားခံနဲ့ဥလာကြည့်ရှိခုနတရားခံရှိရမယ်ခုနရေမွေးနဲ့ဒါန္တအမောင်းတဝသိဧတာနီတိနိခုတကာနိဤသုံးတုတ်တို့ကိုဘူမိယံမြေ၌သပေဟိချထားလိုက်သာအမိန်ပေးတယ်သလာကတိမိမိပြကြမင်းအဲ့ဒီလက်ထက်ကပါတဲ့သံတုတ်ကေသံတုတ်ကေသမင်းတုတ်ကေအစပြာထောင်တုတ်ကေအဲ့ဒီသုံးတုတ်ကိုတန်းပြီးတော့ချထားလိုက်သာချပြီချပြီးတဲ့အခါကျတော့မှဒါတယံတေရုတဝရုသမကံကနာဟိဘုရင်ကအမောင်အဲ့ဒီအထုပ်သုံးထုပ်ထဲကအမောင်ကြိုက်တဲ့အထုပ်ယူပါလို့ဆိုတော့ဟိုလူကတခါတည်းအစပြာထောင်ထုပ်တခါတည်းဆွဲတာသူ့လူသူ့လူသူပစ္စည်းရှင်ပြောတယ်အဲဒါဖြင့်ဆွဲဆွဲပြီးတော့မင်းသွားလမ်းကွာဆိုတော့ဟိုနားကြောက်တော်တော်လေးရောက်အောင်သွားရောက်သွားပြီပြီဆိုတော့မှဒီအထုပ်နဲ့လူတစ်ခေါက်လောက်ရောက်တော့မှပြန်ခေါ်လိုက်ရောက်အားလုံးပရိသတ်ရှိမှမေးတယ်ဒါတအမောင်တွင်တင်ဒီဥရကေဝုံရှမန်တော့ရေထဲမှာမျောနေတော့ငါဂိင်္ဂတိတိဘာ ड़ी ပြောခဲ့သလဲမောင်ရေထဲမျောတော့ငါဘာ ड़ी ပြောသလဲဤတန်းသားမအရေးအရှင်မအရှင်မိဖုရားအရှင်မေတော်မိဖုရားကြီး
ကျွန်တော်အထုပ်သုံးထုပ်တဲ့ကကျွန်တော်မြစ်တဲ့အထုပ်ကိုပေးပါမယ်လို့ပြောခဲ့ပါတယ်။ဒါပေမဲ့ကြာရအထုပ်ကိုယူဆိုတော့မင်းအစရာထောင်ထုပ်ယူတယ်နော်။ယူပါတယ်။တာတာသဟတံတေရုသတိတာတာချက်သာတွန်သင်နိသာသံတထောင်တကုရုသတိနှစ်သက်သလား။မင်းဒီသုံးထုပ်ထဲမှာတထောင်ထုပ်ကိုမင်းနှစ်သက်တာပဲမဟုတ်လား။အာမရုသတိဟုတ်တယ်တဲ့ကျုပ်တထောင်ကိုနှစ်သက်တယ်တဲ့။အေးဒါပြမင်းမြစ်ထဲတုန်းကဟုတ်လားမြို့နေတုန်းကဤတော့ရံမဲချံလို့သတိတန်တသမိလို့ဒီသုံးထုပ်ထဲကကျုံနှစ်တဲ့အထုပ်ကိုပေးပါမယ်လို့ဒီသူအမင်းပြောသလားမပြောဘူးလားပြောပါတယ်ဟုတ်တန်းတည်ပြီလေပြောပါတယ်မိဖုရားကြီးဟာဒါဖြစ်လည်းပဲမင်းအသပြာထောင်တုပ်ကိုမင်းနှစ်တဲ့ဆိုတာအလွန်ထင်ရှားနေပရိသတ်ပဲမင်းလက်ထက်ကမှမချဘူးဒီတော့မင်းကလည်းပြောတာကဒီသုံးထုပ်ထဲကကျုံနှစ်သက်တဲ့အထုပ်ကိုပေးပါမယ်ဆိုတဲ့အတိုင်းအဲ့ဒီမင်းလက်ထဲကအသပြာတောင်းထုပ်ကိုတင်လိုက်ဘုရားတိကအိမန်သာတံဤတထောင်သောအသပြာကိုအေတ္တတာထိုးဆဲတင်တဲ့သူဟာဒိဟိပေးလိုက်ဆိုတော့မှခွန်းကတော့ရေမွေးတဲ့လူကငိုငိုကြီးကြီးနဲ့ပေးလိုက်ရဟုတ်တယ်လေသူပထမတော့ပြောတာကျုံကြိုက်တာပေးနေတာပဲဆိုတော့သူကမနိုင်ဘူးအခုတော့သူကျုံကြိုက်တာကိုတခါတည်းလက်တွေ့ဟောပြလိုက်တယ်အထုပ်သုံးထုပ်တန်းထားအပြီးကပြီးပြီပြီးပြီဆိုလို့ရှိရင်ကိုင်းမင်းကြိုက်တာယူဆိုတော့တထောင်ယူတာပေါ့မင်းဟိုမြေထဲတုန်းကကျုပ်ကြိုက်တာပြေးမယ်လို့မပြောဘူးလားပြောဘူးလားပြောတယ်အင်းမင်းတထောင်ကြိုက်တယ်ဆိုတာလည်းအခုထင်ရှားနေတွေးလိုက်ဒီတထောင်ဆိုတော့ဒီအချင်းကစပြီးသလားကတည်းကအင်မတန်ပညာရှိတဲ့အကြောင်းအင်မတန်ထင်ရှားပါအဲ့ဒီအချင်းကစပြီးတော့ဒီသူခမိန်ဆယ်ရောက်ရဘဝနေပြီးတော့သလားကတည်းကအုတ်ချုပ်ပြီးတော့နေရဒါကိုဝိရေနဲ့မင်းကြီးကမောသထာကိုတိုင်တယ်ပြီးတော့ပြောတယ်အတ္တေကသတံခန္ဓာနုယံတာယသတိနောဣသိဏရထာဗျာတိတပင်စာလီယံဝသံကတာတာတမောသရသာจิตွံကောမေမဟောတထုမတပဣဒ္ဓဤသုလနိပြမဒမင်းဤစਿੱတ၌ယံတတိနောများသောအချံယံရှိကုန်သောဧကသတံခတိယောဧကသတံခတ္တယဧကသတံခတ္တိယောတရားသောမင်းအပေါင်းတို့သည်အနုယံတာသင်္တဆိုင်လိုက်၍နေရကုန်၏ဣသိဏရထာသုလနိပြမတမင်းလူရသောမြို့ရှိကုန်၏ဖြစ်၍ဗျာတိတာသေဘေးမှကြောက်ရွံ့ကုန်၏ဖြစ်၍ပင်စာလီယံသုလနိပြမတမင်းဤဝတ္တံအလိုနိုင်ငန်းတို့ကတာလိုက်ပါ၍နေရတည်းတကယ်ဒီတရားတော်သောမင်းတို့ဟာသုလနီပြမတာမင်းတိုင်းပြည်ကိုအလူအယက်ခံရပြီးသေဘေးမှကြောက်ရွံ့သဖြင့်သူ့နောက်တကောက်ကောက်လိုက်၍နေရတဲ့ရံဝရတက္ကရာရင်ညောအကာမပိယဗာဏိနောရင်ညောသုလနီပြမတာမင်းသည်ရံဝရအကျင့်စကားကိုပြောဆို၏ဧတသေနာထုစေတတိတက္ကရာသောသုလနီပြမတာမင်းပြောတဲ့အတိုင်းပြုလုပ်လိုက်နာပြုလုပ်တတ်ပေ၏တဲ့သုလနီပြမတာမင်းရဲ့အာနာတသွေးမသိလိုက်နာတတ်တဲ့အကာမလူမရှိကြကုန်ပဲပြရပါနေတော့ချစ်ပွဲစကားပြောပြတတ်ကုန်တဲ့ပင်စာလမနုယူပင်စာလမနုယာယံတိအကာမဝတိနောကတာတိထုတရားတယောက်သောမင်းတို့သည်ဝတိနောရှေခါကိုစိုးကိုပိုင်နေနိုင်ကြကုန်လေအကာမလူမရှိကြကုန်ပဲဂတာသုလနီပြမတမင်းရလူအကြိုက်လိုက်ပါကြရကုန်သည်ရှိ၍ပင်စာလာပင်စာလာမြင်တော့သောအနုယံတိအနုယာယံတိကောက်ကောက်ပါအောင်လိုက်ကြလိုက်ပါ၍နေရတည်းသုလနိပြမတတယောက်တည်းမဟုတ်ဘူးတရားတစ်ပါးသောမင်းတွေသူ့နောက်ကပုံမှုတွေဖြစ်နေလိုက်နေတဲ့သာယံပင်စာလိယာတေနာတိတန်တိပရိဝါရိတာရာဇဒါနီဝိဒေဟာနံရာဇဒါနီဝိဒေဟာနံသမန္တာပရိခိညတိတာတမဟောတရသာจิตတွင်ခေါ်မင်းမဟောသာယံပင်စာလိယသေနာထိုပင်စာလရင်မင်းဤစਿੱတ္တတိပါပြုတော်တိတံတိပရိဝါရိတာသုံးခုသောအစတ်ရှိသောဝါသုံးခုအစတ်ရှိအောင်လေးတဝိညာဉ်အတ္တိဖြစ်၍ဘယ်လိုလေးတပထမစင်တကြီးနဲ့ဝိုင်းလိုက်အဲ့ဒီသင်္ကကြီးဒီဘက်ကမှယထာတကြီးနဲ့ဝိုင်းလိုက်ယထာတကြီးပြင်ဘက်ကမှမြင့်တကြီးနဲ့ဝိုင်းလိုက်
ညင်တကြီးပြင်ဘက်ကမှာညင်တကြီးပြင်ဘက်ကမှာနေပြီးတော့ခြေလင်တန်းနဲ့ဝိုင်းရလေးတက်ဆိုတော့အဲရှင်တန်းနဲ့ယထာတန်းနဲ့ကြာတဇ္ဇယထာတန်းနဲ့ညင်တန်းနဲ့ကြာတဇ္ဇညင်တန်းနဲ့ခြေလင်တန်းနဲ့ကြာတဇ္ဇအဲ့ဒီလိုတိတန်ဒီပြိဝါရိတာဒါရသေးနာရသို့ဆုလနီပြမနာမင်းဤစစ်တပ်ဖြင့် မိတိလာနာတို့နေရာမိတိလာပြီကိုတိတန်ဒီပြိဝါရီတာအလွာလေးတက်အဆက်သုံးခုရှိအောင်ဝန်းရံ၍သာအပါပေ၏ဝိရိယနာဝိရိယတိုင်းသူပို့လို့တို့ယူရာသာဒါနီမင်းလေးကြီးဖြစ်သောမိတိလာပြီကိုသမန္တာထဝင်းခြင်းမှာပြိခင်ရတိတူးဖြိုအန်တကဲ့သို့ရှိပါပေ၏နှစ်ဖန်မှုတော့ရောက်ရင်ဖြင့်တူးပြီဖြိုပြီပြစ်လိုက်မလားမသိဘူးမဟုတ်တဲ့ ဟုတ်တန်တာရကသာတာဝအထက်မှာရှိတဲ့ကောင်းကင်ကကျယ်တယ်လို့သမန္တာထဝင်းကျင်မှာပရိဝါရီတာဝဉဏ်၍သာအပါကုန်၏တို့ဖြင့်ဘယ်ကြည့်လိုက်ကြည့်လိုက်ကောင်းကင်ကြည့်ရင်ကျယ်တယ်မြင်တယ်လို့ပဲရှိနောက်တောင်မြောက်ဘယ်ကြည့်လိုက်ကြည့်လိုက်စူးလနီပြမတမင်းရဲ့စိတ်တပဲမြင်ရတယ်ကွယ်တဲ့မဟောသရဝိဇာနာဟိကထံမောက္ခောဘဝိတတိ မဟောသဒ္ဒသာจิตွန်ခေါ်မင်းမဟောဝိဇာနာဟိချင်းချင်းစဉ်းစားကြည့်ဒါပါလို့ကထံပဲပုံပဲပန်းပဲနိလံဖြင့်အမကံငါတို့ဤမောက်ခေါ်ဤဘေးမှာလွတ်မြောက်ခြင်းဒီဘဝိတ္တိဖြစ်နိုင်၏လို့ဘယ်လိုနိနဲ့လွတ်ရပါမယ်ဆိုတာငါသာလင်းနေနေကြီးစဉ်းစားခြင်းမှာလို့ဒီလိုပြောလိုက်ဝိဇာနာဟိကိုထပ်ခထာက ဒါတမဟောသရပဏိတမဟောသရသုခမိချက်သာမဟောသရသုခမိအဝိသိတောအဝိသိမှာရာဘဘောဝကဘောဝတိုင်အောင်အင်ညောအမောင်မှတပါတော့ဥပါယကုသလောဥပေသမီး၌လိမ်မှာသောပဏိတောပညာရှိသည်နာအာတိမရှိပါခြင်းငါသာအထက်ဘုရားအောက်အဂူသည်ဤအတွမှာမောင်နဲ့တူတဲ့ တရားမောင်းနှင့်တရီတော်သူသောအင်ညောတပါးသောဥပါယကုသလောဥပေ၌လိမ်မာသောသူသည်နတ်တိမရှိသည်ပန္တိကဘာဝနာမှပညာရှိရဖြစ်မည်တကဤဝါဒုပေသူဤသို့သောရှိကုန်သောအကျင့်အကြံကြသောအရာတို့၌ပညာယတိသင်ရှားပေ၏တသမာတို့ကြောင့်တွမေဝသင်ချစ်သားသည်ပင်လင်ကထံအမကံဤမံဤမသမာဒုက္ခပမောက္ခောဘဝိတတိတိဘယ်လိုနည်းနှင့်ငါတို့သည်ဆင်းရဲဒုက္ခက လွတ်မြောက်ရမလဲဆိုတာတွေ့မေဝသင်ချစ်သားဒီပင်လင်ဝိဇာနာဟိစဉ်းစား၍စင်ခြင်းသိမြင်ပါတော့တခါတည်းပုံအပ်လိုက်မဟောကစဉ်းစားအယံရာသာတိဝိယမရဏပိယပိတော့အယံရာသာဤဝိတေရတိမင်းကြီးတိအတိဝိယလွန်လင်မရဏပိယပိတော့သေအံသောဘေးမှာကြောက်ရွံ့နေရှာပြီမိလာနတ္တခောပါဏဝဇောပတိကရဏံ ခောပနာစင်းစေဤလာနတ္တမမမကြံသောသူဤပဋိကရဏံကိုယ်ွယ်ရာကဝေသောသိစီဟာပါဘိသာတတခမင်းသာရဲ့ပုဂ္ဂိုလ်ဤပဋိကရဏံကိုယ်ွယ်ရာကဘောဇဏံခမင်းပါဘိပိပါတိတတယေငါသောသူဤပဋိကရဏံကိုယ်ွယ်ရာကပါဏိယံသဗ္ဗေပါဘိထို့အတူဤမသာဘိမန္တပိတဝါအဉ္ဇံပဋိကရဏနတ္တိဤမသာဘိဤဝိရေရေမင်းအားဤမန္တပိတဝါငါဟုထား၍ အင်းငါမှာတပတ်တော့ပဋိကရဏံကိုယ်ွယ်ရာဒီနတ်တိမရှိတော့ဘီဒီမင်းကြီးမှာလောကဥပမာအဖြစ်လူမမရဲ့ကိုယ်ွယ်ရာကခြေဆရာသာလုံးလူရဲ့ကိုယ်ွယ်ရာကထမင်းရေငတ်သူရဲ့ကိုယ်ွယ်ရာကတောက်ကြီးအဲ့ဒါလိုပဲဒီဝိဒေရမင်းကြီးမှာလည်းငါကိုထားတခြားတပတ်ကိုးစားရာဖြင့်မရှိတော့ဘူးအတ္တသစ္စာမိနံနံတို့မင်းကြီးကိုအတ္တသစ္စာမိနှစ်သိမ့်တရား အဲ့ဒီလိုကြံတော်မူပြီးတော့မာပါယိမဟာရာဇဘာသာသမြတ်သောခမေတော်မင်းဖျားမာပါယိမကြောက်ပါလင်ရစ္စာသူခံမင်းစီစဉ်ကိုအနုဘဝခံစားမြဲစိတ်ချလက်ချခံစားရည်သာနေတော်မူဖျားအဟံအကျွန်ုပ်သားတော်မင်းမဟောသည်လစ်တုံခေတဝခဲကိုကောက်၍ကာကံကြီးအပေါင်းကိုပလာပေးသည့်ဝိယပြည့်စေသောသူကဲ့သို့၎င်း တဏုကဟိတဝါလေးကိုဆွဲကမ်း၍မကရကံမြောက်အပေါင်းကိုပလာပေးသည့်ဤဝပြည့်စေသောသူကဲ့သို့၎င်းဣမံထာရသအခောပဏိသင်္ခံသေးနံဤ၁၈ခောပဏိအရေးအတွက်ရှိတဲ့စਿੱတ္တကြီးကိုဥဒရေမိမိတို့ယဉ်၌ဗဒ္ဒသာဒကနံပြီဖွဲ့အပ်
ဝတ်အပ်သောအဝတ်တို့ဤနေအာသာမိကဘာဝံအရှင်မုန်ကြီးရဖြစ်သောပါပိတဝါရောက်စီ၍ပလာပိသာမိကြီးကိုခဲနဲ့၆လိုက်သလိုမြောက်ကိုလေးနဲ့၆လိုက်သလိုပြေးပါစေမယ်လို့ဘယ်လောက်အားရကြကောင်းကြီးကိုခဲနဲ့၆လိုက်တော့ကြီးလေးလန့်ပြေးသလိုမြောက်လေးနဲ့၆လိုက်တဲ့အခါမြောက်လေးလန့်ပြေးသလိုတဆက်ရှိခေါ်ပဲနေရေအတွက်ရှိတဲ့ဒီစစ်တပ်ကြီးကိုသားတော်ရဲ့ ဉာဏ်ပညာစွမ်းဖြင့်သူတို့ဝတ်ထားတဲ့အဝတ်တော်မှမစိုးပိုင်အဝတ်တွေတောင်ချွတ်ပြီးပြရတဲ့ဘဝရောက်အောင်ဟုတ်လားသားတော်ဒီလူတွေကိုပြေးအောင်လုပ်လိုက်ပါမယ်ဒီလိုဒီအတိတ်ပဲဒီလိုသုံးမိရသံဃာကြီးပြောပြီးတော့ဂါထာနဲ့ပါဠိဒေဝပတာရိဘုံဇကာမေရမတုသာဟိတဝါပင်စာလိယံသေနံဇမတတောပရာယိတိပါဠိဒေဝပတာရိဘုံဇကာမေရမတုသာ ဧတဝပင်စာလိယံသေနံဇမတတောပရာယိတိဒေဝသံမှုတိနာဥက္ကမေတော်မြင့်မြတ်ဖရာပါရေတိစီသိဉ္စီသိဉ္စီဒီဟုသောရွှေချေတော်တို့ကိုပတာရေဟိသံတန်းတော်မူယုတ်မထားပါနဲ့ဖရာတိနံစီသိဉ္စီကိုစန့်စန့်ရညံ့ကြီးသာခံစားနေတော်မူပါကာမေဝတ္ထုအယုံကာမဂုဏ်တို့ကိုဘုံဇဆိတ်ချလက်ချသုံးလိသုံးဆောင်တော်မူဓမ္မသုတ္တ နစ်ချိန်မွေလျော်ပျော်လီပြောတော်မူပါပေပြောတော်မူပါကြီးပင်စာလိယံပင်စာလမင်းဤဥစ္စာဖြစ်သောသေနံစစ်တီကိုဟိတဝါပယ်စွန့်၍ဇမတတောယခုလာတဲ့စူးလနီဇမတမင်းနေရသည်ပလာယိတိကြီးပြေခွေးပြေပြေးရပါလိမ့်မည်ဖျားမကြပါဘူး ဒီလိုအလောင်းတော်မင်းမဟောပြန်ပြောရှေးကသားလို့ရှိရင်ဒီသူတို့ပြေးသည်ထိအောင်ဆိုလို့ရှိရင်ဒါရှုံးတဲ့အခန်းဆိုတော့နန္နာယီပွဲလောက်ပြောမှရှုံးတာဆုံးမယ်နော်ဒီတော့ပြေးလိမ့်မယ်လို့သစ္စာသစ္စာရရအောင်ပြောပြီးတဲ့အနာကပဲဘုန်းကြီးတို့ဒီတရားတထုံကြကြအောင်ဆိုဤသို့လည်းမဟောသရသာတကဒါသမဝါဒဓမ္မဒေသနာကိုကြံနာရခြင်းဓမ္မသဝနာကောင်းမှုကုသိုလ်ကံစေတနာတရဏဂုံသီလတို့ကိုသောက်ပြီးရခြင်း သီလမယကောင်းမှုကုသိုလ်ကံစေတနာဓမ္မသဘင်ဆင်းခြင်းကျင့်ပါ၍အမတဒါနာပေးလူရခြင်းဓမ္မဒါနာကောင်းမှုကုသိုလ်ကံစေတနာဤသို့စသည်များများပေါင်းအပ်သောကောင်းမှုကုသိုလ်ကံရရတို့ကြောင့်ဤလောင်းတော်မဟောသရသတ်၌ရတ်တော်ဤအမှုစီပူကြီးအမှုအကြီးဦးစီရှေ့ဆောင်ဖြစ်တော်မူသောလောင်းတော်မဟောသရသူခမိန်တို့စံပြောရာခေမပူရအမတကျငမ်းနိဗ္ဗာန်လို့မပင်မပန်းချမ်းသာလွယ်ကူသောအချင်းမတိပါလင်မြန်သောပညာတို့ဖြင့် အရဟံတဖို့ပေါင်းမျက်မှောက်ပြုနိုင်ကြစေကုန်သတည်းအရဟံတဖို့ပေါင်းမျက်မှောက်ပြုရသည်ထို၎င်းသုံးဘဝပရိနိဗ္ဗာန်သုတိယချမဲ့နောက်ကာလ၌တည်းသုံးတကူသောဘဝကတိယောနိဝိညာဉ်ဝိညာဏတိတိမာမယုတ်နန္တပြခန္ဓာ၅ပါးဒုက္ခသစ္စာတရားတို့တဖန်မဖြစ်သောချုပ်ချင်းသည်ဟုသောနုပါဒနိရောဓအနုပါဒပရိနိဗ္ဗာန်ကိုသည်စံညစေကုန်သတည်းနုပါဒပရိနိဗ္ဗာန်ကိုသည်စံညသဖြင့်ကံကိလေသဝိပါကဝတ္တိဟုသောဝတ
ကမ္မပရာဒသတ္တနံဝိနာတိပစ္စုပတ္တိတေအနယောနယရူပေနဗုဒ္ဓိမာကမြဒိဋ္ဌတိကမ္မပရာဒသတ္တနံကံချွေယွန်းတိမ္မာလာသောသတ္တဝါတို့အားဝိနာတိပစ္စုပတ္တိတေပျက်စီးသောမည်လို့ဆိုတော့အနယောမည်မဟုတ်တဲ့အရာဟုသမျှသည်နယရူပေနမိကောင်းလမ်းမှန်အပြင်းလမ်းတောင်ဖြစ်ဘုဒ္ဓေမကိုလက်ရှိအသိဉာဏ်ကိုအာကမြဆွမ်းမှုနှိမ့်ချိတ်တဲ့ဒိဋ္ဌတိတည်လာ၏။ဇရဝရမူကြီးမူရကံဟာကောင်းနေတော့
ကံမမကတဏီအဖြစ်အပြစ်ရှိတော့ကံကိုမပြုတ်မိတဲ့အချိန်မှာနေကောင်းကိုနေကောင်းလို့ထင်းတယ်နေမကောင်းတာကိုနေမကောင်းမှုမကောင်းတဲ့နေတယ်လို့ထင်းတယ်အပြစ်ရှိတဲ့အလုပ်တွေလုပ်လာလို့ဒီပုဂ္ဂိုလ်တွေဒီသတ္တဝါတွေမှာကံမပရာဒ အပြစ်ရှိတဲ့ကံတွေပြည့်ရောက်လာတဲ့သတ္တဝါတွေဆိုရင်တဲ့ပျက်စီးတတ်တယ်အဲ့ဒီလိုပျက်စီးတော့မယ်ဆိုလို့ရှိရင်ဘာတွေရှင်ပြေမမိတ်အနေနဲ့ပေါ်လာတတ်တော့ဆိုတော့အနေရောနေရလူပေလမိရောမကြတဲ့အလုပ်ကိစ္စတွေဟာထိုသူတို့အဖို့မိကောင်းလမ်းမှာအသွင်ပန်းတန်ဖြစ်ထိုင်ဆောင်ပြီးကာလငကိုလက်ရှိအမိညာကလေးကို ရှင်မှုအုပ်ချုပ်ပြီးတော့မိမာလမ်းမာတွေကထိုသူတွေရဲ့တန်ကံမှာတီးလာတယ်တဲ့ဒါဓမ္မဒိဋ္ဌာန်ကြကြပြစ္ဆုတ်ဘန်ခေတ်မှာပဲဖြစ်ဖြစ်အတိတ်မှာပဲဖြစ်ဖြစ်အနာဂတ်မှာပဲဖြစ်ဖြစ်ဓမ္မဒိဋ္ဌာန်ကြကြစဉ်းစားလို့ရှိရင်အကုသို့မဖြစ်ဘူးတော့ ဓမ္မဒေသကပါလေအပြစ်ရှိတဲ့အမှုတွေအပြစ်ရှိတဲ့ကံတွေပြုလုပ်ထားတဲ့တတ္တဝါများဟာပျက်စီးတတ်တယ်အဲဒီလိုပျက်စီးတော့မယ်ဆိုလို့ရှိရင်နီးလောက်မကြတဲ့ဘယ်သုံးကမှမလုပ်ဘူးတဲ့အလုပ်ကိစ္စတွေဟာတော်တော်ကြတော့သူတို့နီးကောင်းလမ်းမှာထိမ့်ပြီးတဲ့ကာလငကိုလက်ရှိအမိညာအမြင်မကလေးကိုလွှမ်းမိုးအုပ်ချုပ်ပြီးတော့အမြင်မကလေးဖြတ်စီးပြီးတော့နီးမကောင်းတဲ့မကောင်းတဲ့နီးလောက်တွေကိုအကောင်
ဝိဒေရမေမကျန်တော့မင်းနေလက်နဲ့နိုင်ငံဖြစ်ပြီးတဲ့နောက်ကိုယ်ကပုံသားကြီးကပြောရှာတယ်ဝိဒေရမေကြီးလာပြီဆိုတာမပြောပါတော့ပါဘူးတဲ့အလိုလိုကျွန်းလွန်ပြီးတော့တနေ့မှာကျုံခံလာရပါပါမသွားပါနဲ့သွားလို့ရှိရအချက်ပေါ်ပါလိမ့်မယ်မဟောတရာဒုက္ခမေးပညာရှိတယောက်အုပ်ချုပ်နေတဲ့နေရာပါလို့ဒါလိုပြောမိမယ်လို့စုလင်းကြီးပြမတာမင်းရဲ့လောဘက ဘဒုကပြောမရဘူးတခါတည်းလောကရောတိုက်တော့ကမ္မပရာဒကတော့ဖြစ်အပြစ်ရှိတဲ့အလုပ်တွေလို့တဲ့တိတ်နဲ့မားတဲ့အလုပ်တွေသူလုပ်ပါလို့မိထီလာပြီးကိုတဆတ်ရှိခေါကတိတက်ကြီးနဲ့လာပြီးတော့ဝိုင်းတော့အပရာဒကမ္မအပြစ်ရှိတဲ့မကောင်းမှုအကုသို့ကံပြုလုပ်လာတဲ့သတ္တဝါတော်တော်ကြာတော့ ပြည့်စည်တော့ပဲဆိုလို့ရှိရင်ဒီကနေ့ကတော့သူရဲ့ပြည့်စည်ဖို့ရာအတွက်တည်းအလွဲလွဲအချော်ချော်တွေဖြစ်ပေါ်ကိုသူပြောပါဒီလိုမိတိလာပြီလာပြီးတော့တစ်ဆက်ရှိခေါကဏီတက်ကြီးနဲ့ဝိုင်းပြီးတော့ထားတဲ့အချိန်ဝိတေရိပင်ကြီးကလည်းပဲစိုးရင်ကြီးစွာဖြစ်မဟောတရာကိုရှစ်ကာထာတို့ဖြင့်ငါသာဘယ်နဲ့လုပ်ပြီးတော့ဒီဘေးရကလွတ်အောင် စဉ်းစားပါတော့သူဘယ်လိုနည်းနဲ့များလွတ်မြောက်မလို့ဆိုတော့မဟောကအပြည့်ပါပါဒီဒီဝပတာရိဟိဘုံသကာမေရမတုစဟိတဝပင်စာလိယသေးတံဇမတတောပလာယိနိခမဲတော်ဖရာခင်းသီးစိတ်ထဲမှာခြေတော်ဆက်ပြီးတော့ကြက်ကြက်ကြီးတာနေတော်မူပါခမဲတော်ဖရာပိုက်ဆိုင်တဲ့ဝတ္ထုအာယုကာမဂုံတွေကို၃ဆယ် ခန္ဓာမွေ့လျော်ပြစ်ချက်ညောနေတော်မူပါပြောပြောကြီးနေတော်မူပါစူးရတိပြမတမေဟာမိမိပိုင်တဲ့စစ်တက်ကြီးကိုတောင်းမှပြန်ပြီးတော့ငဲ့ဆုံးမကြည့်နိုင်ပဲနဲ့ပြေးရတဲ့ဘဝရောက်ပါလိမ့်မယ်ခင်ဗျာရောက်အောင်သားတော်စီမံလိုက်ပါမယ်ဒီအတိတ်ပဲဖြစ်ပါဠိတေဝပတာရိဟိဘုံစကာမေရမတုစ ဣတဝပိသလိယံဒေနံဇမတတောပလာယိတိခမဲတော်ကြီးဒီလိုအပ်ပြီးတော့ရွှေတတ်တော်ကခမဲတော်ဖရာရေရွသေးသေး
She could be sure that I do it. Do you think the whole city that I did? Simply in Junction, Nevada. You let me do it, and I saw Moon Nevada. นัตถาหังมาลากันตะวิเลปนะปานะโพธราดีนิตัมปาจิตตวาสนะตีลังอุปัฏฐเวทะอัมโมตัยวาจิตุโอโภลีอปังโตเวเตนุติมาสิงติยิทธะถุยาลีบะอัจจัญญาเยมะเนจะเนถุยาลีบะอัจจัญญาเยเจ้าอาโภกามะเนจะบะกงเลตองด้วยเมี่ยวกวยเนสิ่งเล่ธีร จะกวยดิวงดิรบะเนจะบะเนี่ยได้ดูจีตาลืมอย่าโดเด้ตัตถาหังคุณ